तू ကကိုအမေကန်ကိုထဲ့တယ်ဘယ်ရမလဲကိုကလည်းသူ့သားနဲ့ပြန်တွဲပေးလိုက်တာပေါ့မမေ့မှုရတော့မှုရမယ်လေအေးဘီရဲ့သက်လို့ကြာဟုတ်တယ်ဘီရဲ့ဥမအရင်မစိုးဘူးပေါ့သူကရီလေးအခန်းဆိုလို့ရှိရင်သူကဟိုလာရီလေးလာတော့မနာဘူးလားတတခါရဲသူကဂျင်းလေးနဲ့ကစားတော့ဗလာလေးကငုံလောက်ထွက်လာသူကငုံလောက်ထွက်လာတဲ့အချိန်မှာသူကအင်းကြီးပါချွတ်တယ်ဆိုတော့သူကအားဆဲဆိုင်မစင်ဘုံစင်းနဲ့ရောက်လာတာမမေရဲ့ MTV ရိုက်ချင်လို့တဲ့ဘလို့ယူလဲဘာညာအေးပေါ့မောင်လေးကိုဇင်းလုံးလေးပြောပြီးတော့ဟုတ်ကဲ့နောက်နေ့မနေ့ကျဖုန်းဆက်မရဲ့ကျွန်တော်ရောက်ပြီဟဲ့ငဲလိုက်တာကွယ်လို့လိုကြောင်ရတော့မို့တယ်နော်မင်းပဲအမေသားမေးစားရိုက်မယ်ဆိုတော့ကြိတ်လိုက်တာပေါ့အဲ့လိုကြိတ်လိုက်တော့သူနဲ့တူလို့တဲ့ဖုန်းနံပါတ်တွေလည်းတွေ့တော့ကျမအမေလို့ခိုင်းတယ်ကွယ်ဟုတ်တော့ဆက်လိုက်တော့အဆက်ပြီးတော့တခါလေ maybe နောက်ရကြဆင်းလာလိုက်တာသူနဲ့မျက်လုံးမျက်ခုံးနှာခေါင်းတူရဲ့တဲ့အဲ့နဲ့ကျွန်တော်ရဲ့အမေဖြစ်တဲ့နေဟုတ်ပါပြီကွယ်ချွန်ထွက်တယ်အဲ့တော့ဒါမမေကိုကြာဘာဖြစ်လို့အမေနေရာတရုပ်ဆောင်ခိုင်းနေတာလဲမမေကငယ်ပါသေးတယ်မေကမ်းမရိုက်ဘူးအပြင်မှာတွေ့တော့တော်တော်ငယ်သေးတယ်လို့ဟွာပါလေဟွာ line မှာတွေ့တော့အသက်ကြီးပြီလို့ပဲထင်တာအဲ့လိုမျိုးဆိုအပြင်မှာတွေ့တော့အမရွယ်အများကြီးကျင်သေးတယ်ပေါ့အမေနေရာသေးဥစ္စာဆိုတော့အဲ့လိုမျိုးဟာသားတောင်ပြောပြလို့ तू ကကိုအမေကန်ကိုထဲ့တယ်ဘယ်ရမလဲကိုကလည်းသူ့သားနဲ့ပြန်တွဲပေးလိုက်တာပေါ့မမေ့မှုရတော့မှုရမယ်လေအေးအဲ့တော့လည်းပြန်ရမလို့ကြောက်တော့ပြန်ဝင်ရမလဲဆိုတော့စားတော့မရရဲဟောတာသားလာလို့ဖတ်ပြီးရဲ့မရရဲတော့ဒီလို့ချက်ပြီးတော့ဘာမှမလုပ်ဘူးအဲ့ဒါဒရိုက်တာဦးအောင်စကြာဘဘုံရဲ့ तू ကရှက်နေတာများနေတယ်ရှက်နေတော့ဘယ်လိုလုပ်မလို့ရှက်နေလေအမှုပညာလုပ်ရင်သူ့အကြည့်ချင်းဆိုလို့ရှိရင်လည်း तू ကြမကြည့်ရဘူးမကြည့်တော့အကြည့်ချင်းကိုကြည့်တာဟောကိုကြီးသားမှမဟုတ်မကြည့်ချင်ဘူးလေဒီမမေ့ရသားနေကြတော့အမှတ်ရနေပြီပုံမှန်မဟုတ်ဘူးပုံမှန်ပဲသူသားတော့အမှတ်ရဟဲ့အမကိုရမပြောချင်ဘူးနော်သူကဒီအောင်ကျသားလေးကိုတွေ့ရတယ်ဟဲ့ဒီသားလေးကထောင်မောင်တောင်ကောင်းနေသူနဲ့တွဲချင်တယ်ဟုတ်တယောက်မပြောဘူးอ่ะမရောက်မှွေမှာပဲအရောက်တယ်ပို့တပြောဘယ်လိုတွဲပြလိုက်ဘယ်လိုတွဲပြလိုက်လဲဆိုတော့ဒရိုက်တာကသူ့ကိုမြင်ပြီးချင်းဒရိုက်တာကသူ့ကြွေသွားဒရိုက်တာဥအောင်ဆက်ကြသူ့မြင်ချင်းဟာမင်းကဦးရဲ့သားနဲ့တွဲပြီးတော့အဲ့ချင်းလေးကိုမရိုက်လိုက်ကွာအဲ့ဆိုမင်းပေါက်มาတယ်အဲ့ဆိုရိုက်မယ်ဆိုခါရိုက်လိုက်တာတရှိပေါက်မပေါက်တော့မသိဘူးဘယ်သူပေါက်သွားလဲပေါက်နေကျတော့ရခက်တယ်ဘာဖြစ်လို့ဘလို့ဆက်လို့ဘီရဲ့ဆက်လို့လည်းကြာဟုတ်တယ်ဘီရဲ့ဥမအရင်မစိုးဘူးပေါ့သူကရီလေးအခန်းဆိုလို့ရှိရင်သူကဟိုလာရီလေးလာတော့မနာဘူးလားတတခါရဲသူကဂျင်းလေးနဲ့ကစားတော့ဗလာလေးကငုံလောက်ထွက်လာသူကငုံလောက်ထွက်လာတဲ့အချိန်မှာသူကအင်းကြီးပါချွတ်တယ်ဆိုတော့သူကအားဆဲမဟုတ်တယ်တော့ဘောရနဲ့ဘောတဲ့အောင်လားသူကအရင်ရှက်တယ်လားအားတိုင်းရှက်သူတနေကုန်ထိုင်တော့တာသားတွေလဲနောက်အမေရလဲနောက်သူတနေအခုတော့မှရှက်ပြီးတော့ချွေးမထွားတော့ဘူးချွေးထွားလာဘောမတတလုံးချွေးမထွားခဲ့ဘူးအခုဒီမှာဒါကြောင့်မလေးမတော့မှအပူဒဏ်ခံနိုင်တယ်အခုဒီမှာမမေတို့သားမေးမှုရတိုင်းမှာချွေးလေးပြန်ထွားလာမရဘူး MTV သူဒီကိုလာပြီးတော့ရိုက်ဖို့ရည်ရတာမမေနဲ့တားမိဆက်ဟုတ်တယ်ရောက်တော့ပြီးတော့ညာသွားတော့တားနေမဟုတ်ပါဘူးတကယ်အားကြအဲ့လိုပါသားမေးဇက်ကမှဒရိုက်တာနဲ့မမေနဲ့ကဘီယံကိုဇွတ်ရိုက်ခိုင်းတော့မရိုက်ချင်ဘူးလို့အတင်းနေတယ်မရိုက်ချင်ဘူးရွာနေပြန်ရောက်ကြတယ်ရွာဘယ်လိုပြန်ဝင်ရမှာနယ်ရဲ့လူတွေရဲ့အတွေးခေါ်တာကြတော့မဟုတ်ပါဘူးမမေကစင်နေတာနဲ့မမေစင်တာမစော်ကားနဲ့နော်ဟိုရောက်လို့ရှိရင်တိုက်ဆောက်လို့ရအောင်လို့မမေရဲ့စင်နေတာမစော်ကားနယ်ရဲ့လူတွေရဲ့အတွေးခေါ်ရကြတော့မဟုတ်နောက်တာဟိုရောက်လို့ရှိရင်တိုက်ဆောက်အောင်တိုက်ဆောက်စင်နေစင်နေတာဒီဂဲနေတယ်ဘယ်လိုမြင်လဲရှူတာ
မမီတို့ဟောပေါ့တလားဝင်းကျင်အတွင်းလောက်တော့ထက်မယ်နော်လာဝင်းကျင်လောက်ထက်မယ် ဟုတ်ကဲ့အဲ့တော့တားကလည်း तू ကမရိုက်ဘူးနော်အဲ့လိုမျိုးနော် ဟဲ့ဘူးလေ ရိုက်ဘူးလား ဟမ် ဒီရဲ့ပုံစံမျိုးရိုက်ဘူးလားရှင်းပါ ရိုက်ဘူး ရိုက်ဘူးတယ်အတချင်းထွက်လာရင်လည်းအားပေးပါမမေသားလေးကိုလည်းအားပေးပါတချင်းဆရာကြီးကိုလည်းအားပေးပါလို့ တားကဘာပြောချင်လဲအဲ့ဒီပြောပါ ဟုတ်ကဲ့ဟိုဟာတချင်းလေးထွက်လာလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒါပြောရမယ်ဆိုလို့ရှိရင်တော့ဟိုတရုပ်ဆောင်တာတော့ MTV တော့တိတ်တော့မများသေးဘူးပေါ့နော်အမပါရှိလို့ရှိရင်ဖွင့်လို့ပေးပါလို့အများကြီးချစ်ပေးကြအောင် အချစ်ကြလည်းခံခြင်းတယ် ဘယ်တော့လဲပြစ်ခံနေရ